ရှေ့ကဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီမှာပေါင်းခွင့်ရမယ့်ကိုယ်စားလှယ်အရှိုးကိုပြန်လည်သုံးသပ်ပေးဖို့ပြည်တော်စုလွှတ်တော်နိုင်ငံကိုတက်မတော်သားကိုယ်စားလှယ်ကတင်ပြလိုက်ပါတယ်။ဒီကနေ့အခြေခံဥပဒေပြင်ဆင်ရေးဆိုင်ရာပူးပေါင်းကော်မတီဖွဲ့ဖို့လွှတ်တော်အတွင်းကအစုအဖွဲ့အသီးသီးရဲ့ကိုယ်စားလှယ်တွေပါတဲ့အစည်းအဝေးကိုကျင်းပခဲ့တာပါ။အဲ့ဒီအစည်းအဝေးမှာတက်မတော်သားလွှတ်တော်ကိုယ်စားလှယ်ကအခုလိုတင်ပြခဲ့တာဖြစ်ပါတယ်။ဆိုတော့ရစင်တော့ကတိကပေါ်ဦးမှာကျွန်တော်တို့ကနဆဲလေမဟုတ်ပါပါတယ်ပါတယ်ပါမှန်းစခုနကဒါပေမဲ့ပတ်စံပြီးဒီအတွက်ကျွန်တော်တို့ကတိုင်းသားတွေပါပါဖို့အတွဲဆိုတော့ကျွန်တော်တို့က25နဲ့ကျွန်တော်တို့လက်ဆောင်ပြီးခဲ့ရရှိပါတယ်32ဦးမှာလည်းကျွန်တော်တို့ခုနကပါတယ်ဆိုတော့ဘယ်လိုချင်းအပြင်မှာလက်ဆက်ပါရတဲ့လုံးပါဝင်တဲ့လက်ပွဲဖြစ်ပြီးကျွန်တော်တို့စက်မဲကဒါခံတုံးပဲပြီးပြီးတော့ရှစ်ဦးပဲပြီးနေဆိုတာညတာရတာပေါ့ခရတဲ့တော့တော့ပေါ့လေအစည်းအဝေးမှာဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီမှာအချိုးကျကိုယ်စားလှယ်ပါဝင်မှုနဲ့ပတ်သက်ပြီးပြည်ခံပြုပါတီကလည်းကိုယ်စားလှယ်အချိုးကျပါဝင်မှုနဲ့ပါတာကြောင့်ပုံမတိုးချက်တင်တယ်လို့ဆွေးနွေးခဲ့တာကိုတွေ့ရပါတယ်။ဒါအပြင်ကော်မတီရဲ့လွတ်ပိုင်ခွင့်ထဲမှာကော်မတီမှာဆွေးနွေးမှုတွေကိုမဲခွဲဆုံးဖြတ်တာတွေလှုပ်ဆောင်မှာဖြစ်တာကြောင့်မဲခွဲဆုံးဖြတ်မှုကိုတော့ကန့်ကွက်ခဲ့တာတွေလည်းရှိပါတယ်။ဒီတော့လွတ်တော်ကအတည်ပြုထားတဲ့2008ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီဖွဲ့စည်းရေးကိုကိုယ်စားလှယ်45ဦးနဲ့ဖွဲ့စည်းဖို့ဆွေးနွေးခဲ့ပေမဲ့ဒီကနေ့အထိအဆုံးဖြတ်ရယူပြီးဖွဲ့စည်းနိုင်သေးတာမရှိပါဘူး။